ဒီပြေရှုကဘာကျန်းမာရေးအဖွဲ့ကြီးနဲ့ FDA ကနေအတည်ပြုဖိထားတဲ့ကိုဗစ်ကာကွယ်ဆေးတွေဟာဘာတွေပါလဲအမျိုးအစားမတူတဲ့အတွက်ကြောင့်မလို့ဘာတွေသတိထားသင့်ပါတယ်လဲဒီအကြောင်းအမေရိကန်နိုင်ငံယူတာပြည်နယ်နယ်ဆန်လက်ဆေးသူတွေသဏ္ဍာန်ဆေးဝါးစစ်ဆေးရေးဆိုင်ရာအကြီးအကဲဒေါခင်ဇာဝင်းပြည့်ကိုဒေါခင်မျိုးသက်မေးမြန်းတင်ဆက်ထားပါတယ်အခုပေါ့နော်ဒီ COVID-19 နဲ့ပတ်သက်ပြီးတော့ကာကွယ်ဆေးတွေလည်းကောင်းကောင်းလေးပေါ်နေပါပြီ။အဲ့လိုကောင်းဒီပေါ်နေတဲ့ COVID ကာကွယ်ဆေးတွေတည်းကနေပြီးတော့ပေါ့နော်။ WHO ကနေပြီးတော့အသိအမှတ်ပြုထားတာဆေးဘယ်နှမျိုးလောက်ရှိပါလဲ။အခုဒီ August လကခဏလောက်ထိကို WHO ကနေအသိအမှတ်ပြုရဲဆိုတာ Emergency Use Listing ပေါ့နော် EUL အရေးပေါ်အသုံးပြုခွင့်စရင်တင်ထားတဲ့ဟာကခုနှစ်ခုရှိတယ်ပေါ့ခုနှစ်ခုရှိတာက Moderna, Pfizer, Johnson & Johnson, Oxford က AstraZeneca ရဲ့နောက်ပြီးတော့ Covishield ဆိုရတဲ့ဒါ AstraZeneca ဟာပဲအိန္ဒိယထုတ်တဲ့ဟာနောက်ပြီးတော့ Sinopharm က Beijing ကထုတ်တာဟိုတရုတ်ပြည်ကထုတ်တာနောက်ပြီးတော့ Sinovac ကတော့နောက်ဆုံးထုတ်တဲ့ဟာပေါ့နော်နောက်ဆုံး EUL တွေရသွားတဲ့ဟာပေါ့ဒါခုနှစ်ခုရှိပါတယ်ဟုတ်ဒီတရုတ်ကထုတ်တဲ့ဥစ္စာ WHO ကနေပြီးတော့ဒီအတိအမှတ်ပြုလိုက်တာဒီအရေးပေါ်အတွက်အတိအမှတ်ပြုလိုက်တာမကြသေးဘူးပေါ့နော်ဟုတ်ကဲ့ဟုတ်အစင်းစင်းပေါ့နော်သူကဒီတရုတ်ကြီးကထုတ်တဲ့ဟာကတော့သူကဒီ Sinopharm ကအရင်ဟို EUL အရင်ရတယ်ပေါ့ Sinopharm က9ရက်မီမှာတော့သူ EUL ရတယ်နောက်ပြီးတော့ဒီ June လ10ရက်နေ့မှာကျတော့ Sinovac ကနေပြီးတော့သူ EUL ရသွားတယ်ဒါဆိုရင် WHO ကအတိအမှတ်ပြုထားတာစုစုပေါင်း9မျိုးပေါ့နော်ဟုတ်ကဲ့ဟုတ်9မျိုးပါရှင်ဟုတ်ဟာအခုဒီမကြသေးခင်ရမှာပေါ့နော်အခုဟို FDA ကနေပြီးတော့ Pfizer ကိုပထမအဦးဆုံးပေါ့နော်အတိပြုပေးလိုက်တယ်လို့ပြောပါတယ်ဒီဟိုရင်အရေးပေါ်မဟုတ်ပဲနဲ့တကယ်ကိုအသုံးပြုခွင့်ပေါ့နော်အပြည့်ပေးလိုက်တယ်လို့ပြောတယ်ဆိုတော့အဲ့ဒီ Pfizer နဲ့ပတ်သက်ပြီးတော့နည်းနည်းပြောပြပေးပါဦးဟုတ်ကဲ့ဟုတ်မင်းဟို August 23ရက်နေ့မှာဒီ American FDA ကနေပြီးတော့ Pfizer vaccine ကိုသူတို့ပထမဆုံး vaccine အနေနဲ့ full ဟိုအပေါ့အသိအမှတ်ပြုလိုက်တယ်ပေါ့လုံးဝဟို emergency use အနေနဲ့မဟုတ်တော့ဘဲနဲ့အပြည့်အဝဟိုအသုံးပြုခွင့်အပြည့်အဝ market ထဲကိုဟိုအသုံးပြုခွင့်ပေးလိုက်တယ်ဆိုတဲ့အခါကျဒါဘာကိုပြောရလဲဆိုတဲ့အခါကျတော့phase 3 clinical trial ပြီးသွားရင်သူအဲ့ဒီပြီးတဲ့နေ့ data ပြည့် data သူတို့ approve ဖြစ် data သူတို့ FDA ကို submit လုပ်ပြီးတော့နှစ်ပတ်လောက်သူတို့အမှကြည့်တဲ့အချိန်မှာအဲသူတို့ okay ဆိုပြီးတော့သူတို့စပြီးတော့နှစ်လအဲ့ကနေအဲ့ရက်ကနေနှစ်လသူတို့စပြီးတော့ဟိုတွက်တယ်အဲ့တွက်တဲ့နှစ်လအတွင်းမှာသူတို့အခြေအနေပေါ့နော်လူတွေထိုးတဲ့ဟာတွေကိုသူတို့ကြည့်တယ်ကြည့်ပြီးအဲ့နှစ်လအတော်အတွင်းမှာဟိုတိတ်ပြီးတော့ဟိုဘေးရဆိုးချိုးအများကြီးဖြစ်တဲ့ဟာတွေနောက်ပြီးတော့လူအသေးပြောင်းရှိတဲ့ဟာတွေမဟုတ်ဘူးနောက်ပြီးတော့သူရဲ့တကယ်ဟိုဆေးအာနိသင်ကလည်းသူတို့ပြောတဲ့အတိုင်းဖြစ်တယ်ဆိုလို့ရှိရင်သူတို့ကဒါဆိုရင်ဒါနှစ်လပြည့်သွားပြီဆိုရင်သူတို့ကဒါ EUA ဆိုတဲ့ဟာပြီးတယ် Emergency Use Authorization ဒါက American FDA ကပြီးတာပေါ့နော်အဲ့ဒီနှစ်လနေပြီးတော့မှတခါဒီထပ်ပြီးတော့သူတို့ထပ်ပြီးဆက်ပြီးတော့ကြည့်တယ်ချောင်းအပြည့်ွားလို့ရှိရင်သူကဒါကသူတို့အချိန်နေအဲ့ဒီခါကျရင်တခါပြန်ပြီးတော့စရင်ထောက်ောက်တယ်အာသူတို့ဟိုဒီဆေးကို reaction ပေးတဲ့ဟာဘယ်နှယောက်ဘယ်လောက် percent ရှိတယ်နော်တကယ်ဆေး effect ဖြစ်တဲ့ efficacy ပြတဲ့ဟာ efficiency ပြတဲ့ဟာဘယ်လောက် percent နေရှိတယ်တကယ်ကွယ်ပေးသလားပြီးတော့ဆိုကြဘယ်လောက်ရှိသလဲအဲ့ဒီဟာတွေသူတို့ law ရှိရယ်ပေါ့နော် code of federal regulations ဆိုတာရှိရယ်အဲ့ဒီ FDA ရဲ့သူတို့ law အတိုင်းသူတို့ကနေပြီးတော့သွားတယ်ဆိုတော့သူကဟို biologics license applications ဆိုတဲ့ဟာ BLA process ဆိုတဲ့ဟာရှိရတာ FDA US Food and Drug Administration website မှာသူတို့ဟို BLA process ကသူတို့ဟို law တွေအတိုင်းသူတို့စတက်မှတ်ထားတဲ့အတိုင်းကိုသူတို့ကဒီဟာ pass ဖြစ်ရလားဆိုတာ6လ data ကိုသူတို့ကတစ်ခါထပ်ပြီးကြည့်တယ်။အဲ6လ data ကိုအခု FDA ကနေပြီးတော့ pass ဖြစ်တယ်ဆိုပြီးတော့သူတို့ကပြောလိုက်တာပေါ့နော်။ဒါအခု Pfizer အခု pass ဖြစ်သွားပြီးပြီ။Moderna ဆိုလို့ရှိရင်လည်းဒါနောက်တစ်လအတွင်းမှာ Moderna ဆိုလို့ရှိရင်လည်းသူတို့ဒါ full application licensing ရလိမ့်မယ်ပေါ့နော်ဒါနောက်တစ်လအတွင်းမှာကျွန်တော်တို့ခံမှန်းလို့ရတယ် Moderna ပြီးသွားတဲ့ခါကျတော့မှ Johnson & Johnson နေပြီးထုတ်တယ်စီအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးသွားလိမ့်မယ်လို့ကျွန်မတင် WHO က EUL နဲ့ဒီက FDA ပေးတဲ့ EUA နဲ့ပါကွာလဲနည်းနည်းပြောပြပေးပါဟုတ်သူတို့ဟို follow လုပ်ရသူတို့ဟိုလိုက်နာရတဲ့ law သတ်မှတ်ချက်လေးတွေကွာတာပေါ့နော်သတ်မှတ်ချက်လေးတွေကတော်တော်များများအကုန်လုံးကတော့တူတူနှီးပါရှိပေမဲ့သူကဟို
WHO ကသူတို့ကနေသူတို့ force သူတို့လေ့လာတဲ့ expert တခုတတ်တော့ဟိုတခုရှိမယ် FDA ကကျွန်တော်သူတို့ entity တခုပေါ့ဒါပေမဲ့သူတို့ကြည့်ရတဲ့ဟာဒီမှာဆိုလို့ရှိရင် WHO ကနေပြီးထည့်ပြီးကြည့်ရတဲ့ခါကျရင်သူတို့ကဟိုတခြားနိုင်ငံကိုပါသူတို့ကထည့်ပြီးစဉ်းစားရတာပေါ့ FDA ဆိုလို့ရှိရင်က American focus ဖြစ်ပေမဲ့ WHO ဆိုတဲ့ခါကျတော့နိုင်ငံတွေအများကြီးလို့သူတို့ပေးနိုင်မဲ့ဟာဒီဘလိုကန့်သက်ချက်တွေရှိနေလဲဘလိုမျိုးဟို hoops တွေကိုသူတို့ကြော်အောင်ဘလိုမျိုးအခက်အခဲတွေကိုသူတို့ကြော်အောင်သူတို့ဒါတွေကိုထည့်ပြီးစဉ်းစားရတာပေါ့နော်စဉ်းစားပြီးတဲ့ခါကျမှသူတို့ကနေပြတကယ် AUL ပေးတယ်ဒါက emergency use listing သူတို့အဆင်ပြေနိုင်တယ်ဆိုပြီးတော့နောက်ပြီးတော့ဟိုလူအမျိုးမျိုးရှိတဲ့အခါမှာကိုခံအမျိုးမျိုး respond ပေးတဲ့ဟာတွေကိုသူတို့ကတခါထည့်ကြည့်ရသေးတယ်ပေါ့အဲ့ခါကျတော့ဟိုတခြားဗမာပြည်လိုမျိုးဆိုလို့ရှိရင်ဒါ FDA ကိုသူတို့ကြည်တာလဲဒါပေမဲ့ WHO လည်းသူတို့ဒါကြောင့်မလို့ထည့်ပြီးတော့စဉ်းစားရတယ်ဆိုတဲ့ဟာအဲ့ဒါ၄ကြောင့်မလို့ပါဟုတ်ဟုတ်ကဲ့ဆိုတော့ WHO ကနေပြီးတော့ဒီ EUL ပေါ့နော်အရေးပေါ်တုံ့ပြန်ပေးထားတဲ့စင်အဲ့ဒီမှာဟိုဆေးအခုဆိုရင်ဒီအောက်တိုဘာကုန်လောက်ထိဆိုအခု9မျိုးရှိပြီပေါ့နော်ဆိုတော့မြန်မာနိုင်ငံနဲ့ပေါ့နော်မြန်မာနိုင်ငံကိုရောက်တဲ့ဆေးတွေနဲ့ပတ်သက်ပြီးတော့နည်းနည်းပြောပြပေးပါဒီကာဝယ်ဆေးတွေရဲ့အကြောင်းဟုတ်မြန်မာနိုင်ငံကိုရောက်တဲ့ကာဝယ်ဆေးဆိုရင်တော့ဒါ AstraZeneca ပေါ့နော် AstraZeneca especially တော့ဒီ India ထုတ်တဲ့ Serum Institute of India ကနေထုတ်တဲ့ COVID Shield ပေါ့အဲ့ဒီကောင်ကသူက WHO ကနေပြီးတော့ရခဲ့တဲ့ဟာ EUL ရခဲ့တဲ့ဟာက2021 February လလောက်မှသူတို့ရခဲ့တယ်ဟုတ်ဆိုတော့ဒီ covid shield ကိုတို့ကနေပြီးတော့ဟိုဝယ်ခဲ့တယ် covid shield နဲ့တို့ထိုးခဲ့တယ်ပေါ့နော်ဗမာပြည်ရောက်တဲ့ဟာတွေအခုနောက်ပြီးတော့ကျွန်မသိရသလောက်ဆိုလို့ရှိရင်တို့မြန်မာရန်ကုန်မှာတို့တွင်းနေတာအခုတွင်းနေတဲ့ဟာတွေက Sinopharm ကဟာတွေရှိတယ်ပေါ့နော် Sinopharm ကဟာတွေက Sinopharm ကတို့ WHO ကနေပြီးတော့ဟို EUL ရခဲ့တဲ့ဟာတော့မေလမှာရခဲ့တယ်ပေါ့နော်မေလမှာရခဲ့တယ်ဆိုတော့အခါကျတို့သူ quality တို့ဒီဆေးရဲ့ quality ကိုတို့ကြည့်ရမယ် safety တကယ်ဟိုအနေကင်းလာမကင်းလာနောက်ပြတ်ခါကျရင် efficacy ဆိုတာဆေးရဲ့အာနိသင်တကယ်သူတို့ပြောသလိုမျိုးတကယ်ရောကာကွယ်ပေးနိုင်သလားထိုးပြီးတော့မကာကွယ်ပေးနိုင်အောင်ဆိုလို့ရှင်ထိုးတာပဲရှိတယ်မဟုတ်ဘာမှဟို effect မရှိဘူးပေါ့နော်ဆိုတဲ့ခါကျနောက်ပြတ် risk management ဆိုတဲ့ဟာလေးရှိတယ် risk management ဆိုတော့သူတို့ဒီကောင်ကထိုးဆေးထိုးပြီးသားတဲ့ခါကျလို့ရှင်နိုင်ဝတ်တနာကြီးဒါမဟုတ်တရက်နှစ်ရက်စောင့်ကြည့်တဲ့ခါကျလို့ရှင်အသက်အန္တရာယ်စိုးစိုးရွားရွားဟိုဓာတ်ပြူတဲ့ဟာ reaction ရှိသလားပေါ့နောက်ပြတ်ခါကျလို့ရှင် cold chain requirement ဆိုတဲ့ဟာလည်းရှိရတာသူတို့ဒီ WHO ရဲ့ခုနကပြောတဲ့ EUL ဟိုသူတို့ထည့်ပြီးစဉ်းစားတဲ့ဟာတွေမှာသူတို့ကဒါတွေထည့်ပြီးစဉ်းစားရတာပေါ့ဟုတ်ဆိုတော့မြန်မာနိုင်ငံကိုအခုကအိန္ဒိယက COVID ရှိနေဟိုဟိုပါနော်တရုတ်က Sinopharm ဝင်နေတယ်နောက်ပြီးတော့ဟိုရုရှားကလည်းဟိုသူတို့ဝယ်ထားတယ်ပေါ့နော်ဝယ်ဖို့လုပ်နေဆိုတော့ဒီရုရှားဆေးနဲ့ပတ်သက်ပြီးတော့ဗာများသိပါသေးတယ် Sputnik ပေါ့နော် Sputnik က clinical trial အနေနဲ့လည်းဟို launch လုပ်လို့ရတဲ့အခြေအနေမဟုတ်ဘူးပေါ့နော်ဆိုတဲ့အခါကျတော့သူကအချိန်နည်းစောင့်ရမယ်အချိန်နည်းစောင့်ပြီးတဲ့အခါကျတော့မှဟိုသူ့ရဲ့ result ရလာတဲ့ဟာထိုးတဲ့လူများလာပြီးတဲ့အခါကျတော့မှ result ရလာတဲ့အပေါ်မှာမူတည်ပြီးတော့ကျွန်တော်ကပြောရတာဖြစ်တဲ့အတွက်ကြောင့် WHO ကလည်းသူတို့ဒါကြောင့်မလို့ဒါကိုကြန့်ကြာနေသေးတယ်လို့ကျွန်မထင်ပါတယ်ရှင်ဟုတ်ဟာနောက်ဟိုထိုင်ဝမ်ကအခုဆေးကိုသူတို့မှအတည်ပြုတယ်နော်ဆိုတော့ဒီထိုင်ဝမ်ဆေးနဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ဟုတ်ကျေးဇူးပါရှင်ဒီကသူကထိုင်ဝမ်ဆိုလို့ရှိရင်ဒါကျွန်မလည်းဟိုတွေ့လိုက်တဲ့အချိန်ကျတော့နည်းနည်းတော်တော်လေးဟိုအားတက်သွားတာဘာလို့လဲဆိုတော့ထိုင်ဝမ်ကလည်းသူကဟွာလေထိုင်ဝမ်ဆိုလို့ရှိရင်မြန်မာနိုင်ငံနဲ့လည်းတော်တော်လေးနှီးဆက်တယ်ဆိုတဲ့အခါကျသူတို့ကိုယ်တိုင်သူတို့ကလည်းသူတို့ထုတ်တယ်ဆိုတာ Medigen ဆိုတဲ့ vaccine ပေါ့နော် Medigen ဆိုအဲ့ဒီ vaccine ကသူကဟို phase 3 clinical trial phase 3ကိုသူတို့ Paraguay မှာသွားပြီးတော့စမ်းတယ်ပေါ့phase 3မှာ Paraguay မှာသွားပြီးတော့စမ်းတယ်ပြီးတဲ့အခါကျရင်ဟို Taiwan နေပြီးတော့လည်းသူတို့ဒီ Taiwan အစိုးရနေပြီးတော့လည်းသူတို့ကဒီ Medigen ကိုအရင်အပတ်မှာတော့သူတို့ emergency use authorization သူတို့ပေးလိုက်ပြီဆိုတော့ခါကျသူတို့တိုင်းပြည်မှာသူတို့စသုံးနေပြီပေါ့ဒါပေမဲ့သူတို့အနေနဲ့က WHO ကိုဟို EUL global အတွက်ဆိုရင် clinical trial phase 3အပြီးကျတော့မှသူတို့ကဒီ data တွေကိုယူပြီးတော့ WHO ကိုပို့ရမယ်ပို့ရမယ်ဆိုတဲ့ခါကျတော့အဲ့ဒီအခြေအနေဘယ်လောက်ဟိုကြမ်းကြာမလဲဆိုတဲ့ဟာကသူတို့ဘလောက် data collection လုပ်တယ်ဆိုတဲ့ဟာဒီပုံမှာမူတည်ပြီးတော့ဟိုဖြစ်တာပေါ့နော်ဒါပေမဲ့ဟိုမြန်မာပြည်သူတွေအတွက်ဆိုလို့ရှိရင်လည်းဒါကတခုအားတက်စရာကထိုင်ဝမ်ကနေပြီးတော့သူတို့ထွက်နေပြီဆိုတော့
option တခုတူရွေးချယ်စရာတခုတူတယ်လို့တော့ကျွန်မကတော့အဲ့လိုပဲမြင်ပါတယ်ရှင်ဟုတ်ဟာဟို covid 19နဲ့ပတ်သက်တဲ့ကာကွယ်ဆေးတွေကအများကြီးထွက်နေတယ်မြန်မာနိုင်ငံမှာလည်းဆေးတွေမျိုးစုံဝင်နေတယ်ပေါ့နော်ဆိုတော့ဆေးထိုးတဲ့ခါမှာဆရာဝန်ကပြောတယ်ဟိုဆေးတစ်မျိုးတည်းကိုပဲတတ်တတ်မှမှထိုးဖို့ပေါ့နော်ဆိုတော့ဒီဆေးကိုဥပမာဆိုရင်ကိုကဟိုဆေးကနှလုံးထိုးရမယ်ဒီဟိုကိုဗစ်ရှိရနှလုံးထိုးရမယ်ဒါပေမဲ့တစ်လုံးထိုးပြီးရခါမှာနောက်တော့ဆိုဆိုင်ကိုဖမ်းမှုထိုးတယ်အဲ့ဒါမျိုးတွေပေါ့နော်ဒီလိုမျိုးဆေးတွေကိုပေါ့နော်ဟိုဟိုကုမ္ပဏီမတူဘဲနဲ့ထုတ်တဲ့ဆေးတွေပေါ့နော်အဲ့ဒါတွေကိုထိုးရင်ဒီဘာအန်တီရီများရှိပါလဲဘာအန်တီရီရှိတယ်လဲဆိုတဲ့ခါကျတော့ကိုကမှန်းလို့မရတာဟာပေါ့ပထမအဆုံးတစ်ခုကသူ့ရဲ့ဆေးနှစ်ခုကplatform to the laza obama ဆိုရင် Pfizer နဲ့ Moderna ဆိုရင် तू อ่ะ mRNA vaccine ဖြစ်ရတဲ့အောင်ဒါတို့က platform တူတယ် platform တူတယ်ဆိုတော့တို့ထုတ်ပုံထုတ်နည်းခုခံအားစနစ်ကိုတို့လုံးစော်ပုံလုံးစော်နည်းတူတယ်ပေါ့အဲဆို AstraZeneca ဆိုလို့ရှိရင်ဒါတို့ကဟိုနော်ဥစား non replicative ဥစားနဲ့တွားတော့တယ်တမယိုးကြဥစားနည်းပညာနဲ့ထုတ်တဲ့ဟာဆိုတဲ့အခါကျတော့သူ့ရဲ့ပုံစံတစ်မျိုးတင်းနေအကုန်လုံးကတို့ပြောနေတယ်ကာကွယ်ပေးနိုင်တယ်အကျိုးအနည်းသင်တလောက်ရှိတယ်95ရာခိုင်နှုန်းရှိတယ်94လောက်သမား100ရာခိုင်နှုန်းရှိတယ်100ရာခိုင်နှုန်းမသိဘူးဟိုဥစားယောဂအပြင်းထန်မှဖြစ်ဘူးကပဲပေးဒါတွေအကုန်လုံးကသူတို့ကဟို dose ပြောင်းထူတာပေါ့ course ပြောင်းထူနောက်ခုမှမဟုတ်ဘူး Johnson & Johnson ဆိုရင်သူကတစ်ခုတည်းနဲ့ course ပြည့်တယ်ဆိုတော့ course ပြည့်အောင်လို့ထိုးလိုက်တဲ့ဟာမှာမူတည်ပြီးသူတို့ကဒီ response ကိုသူတို့ကပြောတာအဲ့တော့ကြောင့်မို့တကယ်လို့လုံးနဲ့ထိုးတယ်ဆိုလို့ရှိရင်ကဘာပဲထိုးထိုးသူ့ရဲ့အာနိသင်ကိုအပြည့်အဝမရဘူးအပြည့်အဝမရဘဲနဲ့နောက်ဟိုဥစား Sinopharm ကိုထပ်ပြီးတော့နောက်ကနေလိုက်မယ်ဆိုလို့ရှိရင်အဲ့ဒီခါကျလို့ရှိရင် Sinopharm ရဲ့ဆေးအာနိသင်လည်းအပြည့်အဝမရသလို Pfizer ရဲ့ဆေးဒါမှမဟုတ် AstraZeneca ရဲ့ဆေးအာနိသင်လည်းအပြည့်အဝမရဘူးအဲ့ဒီဒီကြားထဲမှာနှစ်ခုမှာတခါဟိုတချို့ study တွေလုပ်ထားတာရှိရဲဥပမာ Indonesia တို့ Thailand တို့မှာသူတို့ကSinovac Sinopharm နဲ့အရှေ့ကနေပြီးထိုးပြီးတော့ course ပြေသွားပြီးပဲပဲပြီးတော့နောက်ကနေပြီးတော့ Pfizer နဲ့လိုက်တယ်အဲ့လိုမျိုးနောက်ကနေ Pfizer နဲ့ booster လိုမျိုးထိုးတယ်ဒါသူတို့ထိုးထားပြီးပြီဆိုတော့ထိုးထားပြီးလို့သူတို့နောက်က antibody တက်တယ်ဆိုတော့ပို့ပြီးတော့အာနိသင်များတယ်ဆိုတော့ဒီလိုမျိုးလေ့လာထားတဲ့ဟာလေးတွေရှိတယ်ဆိုလို့ရှိရင်ကလုပ်လို့ရတယ်